လုံများတဲ့အနေထိုင်မှုဘဝကြောင့်အာယုံမစူးဆိုင်နိုင်တော့ပါဘူး။နိုင်ငံတကာအမှတ်တံဆိပ်ဒက်စာနီအသစ်ကိုရွေးချယ်လိုက်ပါ။ Coca-Cola Company ရဲ့ကမ္ဘာအဆင့်မီရေသန့်စင်ရှင်စနစ်နဲ့ထုတ်လုပ်ထားပါတယ်။အခုအခုဒီချက်တော့အကောင်းဆုံးရှေ့ဆက်နိုင်ပါ။တန့်စင်ကြည်လင်တဲ့ဒက်စာနီအသစ်ကိုတောက်ပါ။